มาเพื่อว่ามาไม้สับไรมาเปล่าอู้จะชาลูเดียขยับไปป่ะแต่แม่ย่าโจ้ไว้ชาลูย่ากินยาแก่ชาวเนาะส่งไหมส่งในสวาลีโบซีเนียร์เล่าเล่าเอทีเล่ากูซีเนียร์ละเทดิจันยูอะไรบีส่วนถามมาเจ้าจำรู้หรอทีเล่ากูบอกว่าโอ้เพียพาไอ้พามาเจ้าจะเอาไม่รู้ยังสิไม่ทาบีไปได้ยังไงแต่ที่ชาลูเนี่ยรู้นิบุยไม่ย้ายที่ไหนเนี่ยนิบุยไม่ย้ายไหนหูเร่ฮัลโหลโอ้ทีโรบอทชุดเนี่ยแชมพูยังไม่ย้ายไหนอยู่เลยโมบายเลยจานี่มวยสมามุลไม่ย้ายไหนอยู่ใช่ไหมยากแค่ไหนฮัลโหลคุณยูเอ๋ป่วยลิปต์ตาเจ้าเอ๋พี่รอดีตะค้ายังงมยูยาแม่รอดีโปสเตอร์ทรัพย์บีทีโรดีซาลีตีเนี่ยนี่บ่เนาะเพจการ์นี่ซาบีไม่เสร็จเฮียนี่ท้อจานี่อ่ะเนี่ยคุณยูจีบคลาบิดาเนี่ยเยอาจารย์แม่หมูเลยป่าเลยพี่โอ้โหโกลูเมนโนเลยป่าเลยสอแต่แกพี่โอ้ทีเดียวเลยโอ้อาจารย์เอกลงทีเดียวมาป่าเวทีอุตส่าห์มาราเลยโอ้เนี่ยดียกเช่นกายเดียวมาโตโยมาจุยบุเรสักกางในปงสันเนาะพี่โอ้โหรู้เปล่าเนี่ยเตี้ยอุตส่าห์มือเราจุยอะไรถ้าเราไม่รู้ว่าจะทรีลาไปจี้อะไรบ่เนาะคุณเลยอาจารย์จี้จริงลุลุลาพี่โอ้จี้อะมะมูบะลอกอาจาเลยส่วนเลยเนี่ยผู้โปรดักชั่นลงตาเลยมะมูตะแกอาเลซ่าอาจาบิเนี่ยแหละไอ้ไดนี่ลงฉินโหลดีเนี่ยกูโปรดักชั่นสุบิซ่าลงตาบ่เนาะพี่มะมูเนี่ยโหปုံซันเลยโหมะมูเนี่ยดีชอบล้านละในนุปัญญาโรงงานนี่ยอเนี่ยยังตบจ่าเดพี่มะมูเนี่ยโหรู้ป่ะมั้ยตัวเองยงจีบลอตัวเองแค่ใส่ตบราอ่ะกูพี่ตบจ่าบ่เนาะไอ้จ่าญาติไหนไงมาဆိုရင်မမိုးอ่ะဒါမင်းသမီးโปรดิวเซอร์ပေါ့เนาะအဲညလဲဟိုညတော့အဲ့လိုကြီးမဟုတ်သေးပါဘူးညအခုမှစူးစမ်းနေသေးပေါ့เนาะမမိုးကတော့တကယ်ဟိုသူညနိုင်ငံနေမှာဆိုရင်လဲဒီလိုမျိုးလုပ်ဖို့ဆိုတာမလွယ်ဘူးလေဒီမင်းသမီးလဲလောက်ရမယ်โปรดิวเซอร์လဲလောက်ရမယ်အခုဆိုမမိုးကကိုရိုင်းကိုလောက directing ဘိုင်းမှာဝင်ပြီးရိုက်နေရအတွက်အရန်သဘောကြအရန်လဲအားကြစိတ်ကူးတွေကတော့အများကြီးပေါ့စိတ်ကူးရင်နားရလဲအများကြီးပါဟုတ်အခုကတော့ညဒီဟိုညစပြီးတော့ပေါ့เนาะဟိုมาเพว่าก็เนี่ยซ่าเลยพี่ติ้วสาวนี่ก็เลยยังโหโหที่ซีเนียร์นี่ดิเนี่ยไม่เข้าเตยไปเนี่ยเหมียวอติดนี่เนี่ยไปซ่าได้ป่ะฮะだแม้ตะแกซีเนียร์เนี่ยตะแกลุลุขึ้นน่ะบาซีเนียร์เนี่ยที่อลุบอท่าได้สิ่งเนี่ยอลุบอท่าได้เลซ่าหมู่อ่ะบาเน่มาไม่ดูเหมียวกูอติดนี่เนี่ยย้ายๆอ่ะซอปูไปแล้วยังเลซ่าอ่ะยังเลยโหรู้ป่ะมั้ยโหญาติနိုင်ငံมาป่ะเนาะดิโลโหเมนนมี่แลဖြစ်တယ်โปรดิวเซอร์แลဖြစ်တယ်ไรท์ไมค์มาดิโลโหအရန်လဲလာတဲ့မျိုးသမီးတရားပေါ့เนาะအဲ့လိုလူမျိုးတရားမြန်မာနိုင်ငံမှာရှိရဲဆိုတာတကယ်ခုံယူပါတယ်ဟုတ်ဘလို့တည်ရလဲအဲမာကြီးပြန်ရောက်တယ်မာကြီးပြန်ရောက်တော့အများကြီးဆုံးတက်ကြွပါပေါ့เนาะလေးစိတ်မှာ9နာရီနဲ့သက်ဆောက်အမှန်တော့လေးစိတ်မှာ10နာရီမှစိုက်ပါအဲမရမာကြီးကိုအရင်ဆုံးတွေ့ချင်တာမြပဲဆိုပြီး9နာရီနဲ့သက်ဆောက်ဒီလိုပါပဲကောင်းလေးလို့လို့ပါလို့လို့ပါဟိုပေါ့မာကြီးကိုအရင်ကလည်းမြားတကယ်သဘောကျတယ်ပြီးတော့ဟိုမာကြီးရဲ့အဲ့လိုမျက်နှာလေးတီနေတာလေးကိုပုံပြီးသဘောကျအရင်တော့ကတော့နည်းနည်းရှိန်နေပေါ့နော်မြောင်းနဲ့ပွဲရီမာတာစုံတယ်ဒီလောက်ထိရင်းနှီးမှုကမရဘူးဒါပေမဲ့အခုကျတော့မြန်းနေကမာကြီးနဲ့တကယ်ဟိုစကားကြီးပြောကြည့်ပြီးမှမာကြီးနားကိုမခွာချင်တော့ဟိုဟုတ်တယ်။မိုင်းနဲ့လည်းလောက်ဖို့စီစဉ်နားရေပေါ့နော်။စီစဉ်နားဆိုတာစိတ်ကူးလေးတွေအများကြီးလည်းရှိရယ်။ပြီးတော့ဟိုပေါ့ဟိုမိုင်းနဲ့ဟိုမိုင်းဆရာဆက်လေးတွေလည်းထပ်ပြီးလိုချင်တာလေးရှိသေးတယ်။အဲ့ဒီအတွက်ကိုလည်းလုပ်နေပါတယ်ဟုတ်။ဟာကိုညို့ကိုညို့ကြတော့အများရန်ဒီလိုဘယ်လိုပြောရမလဲ။ကိုညို့ဖန်တီးလိုက်တဲ့ကားတွေကသူများနဲ့မတူအများနဲ့ထူးကြတယ်။အဲ့ဒီအတွက်ကိုညို့ဖန်တီးလိုက်တဲ့ကားတွေဆိုရင်များတို့အရင်ဆုံးကြည့်ချင်တယ်။အရင်ကပေါ့နော်များတို့မကြည့်ခဲ့ဘူးတဲ့ကားတွေလည်းရှိမယ်။ဒါပေမဲ့များတို့အခုအနုပညာဆက်လုပ်ပြီးဆိုရင်ဆက်လုပ်သေးရပါတော့ကိုညို့ကားတွေဆိုကြည့်ရတကားပြီးတကားကြည့်တာတကားပြီးတကားမတူထူးခြားနေတာကြီးပဲအဲ့ဒီတော့ကိုဒီကားလေးလည်းအဲ့လိုလေးဆိုတော့တကယ်ရင်ခုန်ပြီးတော့ကြည့်ချင်တာပေါ့နော်ပြီးတော့မမိုးလဲပါတယ်ဆိုတော့ဟုတ်ပဲမိုက်တဲ့ကလုံးဝမိုက်တဲ့ကဒီလိုကားမျိုးဆိုတာကလေနိုင်ငံခြားကဒီတခြားနိုင်ငံတွေမှာပဲဒီလိုဟိုပေါ့နော်ဒီလိုဒီခိုင်းနေရဲ့ကားမျိုးဒီလိုရိုက်တာပေါ့နော်အဲဒီနိုင်ငံမှာဒီလိုမျိုးရိုက်တယ်ဆိုတာတကယ်မိုက်တယ်ပြီးတော့ရုပ်ရှင်ကားကလေရုပ်ရှင်ကားနဲ့ရုပ်ရှင်ကားကြည့်ရတယ်မတူနေဘူးတကယ်အပြင်လက်တွေ့လုံးဝ real life ကိုတွေ့နေရတဲ့ပုံစံဆိုတော့တကယ်သဘောကျတယ်ဟုတ်ဆိုတော့ငါပြောမှာပေါ့ဒါမိုင်းရဲ့ surprise တွေပါတာတော့ရှင်းပြပါ
มาแพ้ว่ามาไม้สปรายมาเปล่าอู้จะชาลูกเดียขยะไปปะขยะดอกขยะลูกแบบเจ้ามาบ่เนาะบาเลยสอบปัญญาปะละดิยันญาณนี่ยอดิเออลูกเลยปัญญาปะละคันเนี่ยปัญญาปะสว่าดิตะแกซีเนียร์ดิอลุลุเตหาเนี่ยดิญาติรู้ดิโลอัตติดิลุลุตาดิญาติรู้จ้ะรอญาติรู้อัตติดิสอဟိုဘလို့ပြောကိုကျင်းစာသိရှိရယ်အဖယ်လုံးမဆိုတကယ်လေးလေးနက်နက်နဲ့လောက်တယ်ဒါပေမဲ့အများကြော်ရဲရှားတော့ညောပညာပြကြတာပေါ့နော်စုံမဲစုံနေစွာလေဟိုစီနီယာရေလောက်လောက်ရေဒီလောက်ကိုစီနီယာရေလက်ထဲဒီဇယ်ညိုးအပ်လိုက်ပြီဆိုရင်ဘာမှပြောကြမလို့တော့ဒီလောက်ကိုပို့ပေါ့ဟိုဖယ်ဟာဘာမှပြောကြအောင်မလို့မျက်စိမှိတ်ထားပြီးပေးလိုက်အောင်ပဲအတစ်တေချာတော့ညာတို့နေပူရင်မရိုက်ချင်တာနဲ့နေပူရင်မရိုက်နိုင်ဘူးတွေအဲ့လိုဟိုဒီလိုပေါ့ရွှေရှူတင်နေရအရန်ပူရင်မရိုက်နိုင်ဘူးတွေမိုးပါလေးကြနေမိုးဆူမှမလို့မရိုက်နိုင်ဘူးရှိတယ်။အညာပညာပြခံရတာ။ညာထင်တယ်အဲ့လိုထင်တယ်ညာအတတ်ငယ်နေလို့ဖြစ်မှာပေါ့နော်ဒါပေမဲ့လေအတတ်ငယ်တာကြီးရနေမဆိုင်ဘူး။ဟိုအလုပ်တစ်ခုလုပ်ငန်းခွင်တစ်ခုရောက်ပြီဆိုရာဒူးလိုက်ပဲသွားမှာလေ။ကဲကုမ္ပဏီတစ်ခုမှာညာတို့ဒီရာဒူးနှစ်ခုရှယ်ထားပါတော့ညာထက်အောက်ကယာဒူးကဟိုအသက်40လောက်ဖြစ်နေပြီ။ညာအပေါ်မန်နေဂျာယာဒူးကအသက်20လောက်ဖြစ်နေလေ။ဒါယာဒူးလိုက်ပဲဆက်ဆံရမှာလေ။ဒီအလုံးလည်းအဲ့လိုပဲပေါ့နော်။ဟိုညာကိုအရင်နေသားနေပုံမလို့ညာလည်းရှူတင်မှာဟိုအောက်မှာတမန်တင်မှာပဲထိုင်ပြီးသမီးတွေပါအတူတူစားဟိုငါကဘာကြီးပါငါကမင်းသမီးပါဆိုပြီးနေနေရလည်းမဟုတ်ဘူးလေ။ဒါပေမဲ့သူတို့လေးတွေသူတို့ပုံစံနေကြတော့ပေါ့နော်။သူတို့နေတဲ့ style ပဲဖြစ်မှာပါ။ညာတော့လို့သူများကိုအဲ့လိုကြီးပြောတာမဟုတ်ဘူး။ညာတွေ့ရတာဟိုသူတို့ကဟိုတချို့ကြတော့အနုပညာလောကရေဝင်လာတယ်။ဘာလို့ချင်းလို့လောက်ချင်းမှမသိဘူး။အနုပညာကိုတကယ်ချစ်ချစ်လို့လောက်တာလားဒါမှမဟုတ်နမယချင်းလို့လောက်တာလားအဖြစ်လောက်တာလားမစဉ်းစားတော့ဘူး။ငယ်တဲ့ပြုံးလေးနဲ့ပဲဟိုမြားကိုချစ်ပြီးအားပေးကြတဲ့လူတွေရှိခဲ့လို့မြားဒီနေရာထိရောက်လာပါ။အဲ့ကြလည်းမြားအများကြီးကျေးဇူးတင်ပါတယ်။မြားပြောမှဆိုမြားပါခဲ့ရင်လည်းမြားကိုခုလို့ပေးကြပါလို့ပြောချင်ပါတယ်ရှင်။